စရာကောင်းတဲ့နေရာမှာ EOD ဘဏ်ရဲ့ NPU credit card ကိုဖြတ်သားလိုက်ပါမြန်မာပြည်ရဲ့စီးပွားရေးကဏ္ဍနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြတဲ့ဒီပွဲဟာမြန်မာနိုင်ငံကုန်သည်ဆက်မှုအသင်းချုပ်နဲ့ရန်ကုန်ခြေစပ်ယာယီဖင်လန်တန်ယုံကတာဝန်ခံတွေပူးပေါင်းစီစဉ်ကြတာဖြစ်ပါတယ်မြန်မာပြည်ရဲ့စီးပွားရေးလုပ်ငန်းတွေအတွက်ဖင်လန်နိုင်ငံနဲ့ဘာကြောင့်ပူးပေါင်းကျင်ကြတာလဲဖင်လန်နိုင်ငံဟာကမ္ဘာအချမ်းသာဆုံးနိုင်ငံတွေထဲမှာပါဝင်တဲ့အပြင်တဘာဝအရင်းမြစ်တွေကိုထိတိယယောက်အသုံးချနိုင်တဲ့နိုင်ငံတစ်နိုင်ငံဖြစ်တာဟာလည်းမြန်မာပြည်အနေနဲ့ပူးပေါင်းဆောင်ရွက်ခြင်းစရာအချက်တစ်ချက်ဖြစ်ပါတယ်နော်ဝေတို့ဒိုင်းမတ်တို့ဆွီဒန်တို့နော်ဒီ countries တွေကတကယ်ချမ်းသာဆုံးဟိုနိုင်ငံတွေပေါ့နော်ဟုတ်ကဲ့အဲ့ဒီကနေပြီးတော့သူတို့နိုင်ငံတော့တကယ်ဟိုဒီသဘာဝအရင်းမြစ်ကိုပေါ့နော် natural resources တွေကိုတို့ effectively utilize ပေါ့နော်ဒီတည်ချတာဟိုတိတိယောက်သုံးချပြီးတော့ချမ်းသာတာအဲဟိုလူရ5သန်း5သန်းမရှိတယ်ဒါပေမဲ့သူတို့ရဲ့ resource ကို effectively utilize ဥပမာဆိုတော့တစ်ပစ်ဆိုရင်တစ်ခုလုံးရဲ့ဟာကိုပြပြဝသုံးချပြီးတော့ဟိုအလေလွင့်လည်းမရှိစေရဘူးပုံဝန်ကျင်လည်းမတိခဲ့အောင်အဲ့လိုဥပမာပေါ့နော်တင့်လက်ဆိုသူတို့နာမည်ကြီးရဲ့ဒါပြင်ဖင်လန်နိုင်ငံဟာနည်းပညာအမတန်တိုးတက်တဲ့နိုင်ငံတစ်ခုဖြစ်တယ်လို့ပညာရေးကဏ္ဍမှာလည်းအားသာချက်တွေရှိနေပါတယ်ဖင်လန်နိုင်ငံစီကမြန်မာပြည်အတွက်နည်းပညာအကူအညီတွေလည်းအများကြီးရနိုင်မယ်လို့ယုံကြည်နေကြတယ်လို့အကျိုးဖြစ်ထွန်းနိုင်လိမ့်မယ်လို့လည်းယုံကြည်နေကြပါတယ်ကျွန်တော်အမြင်ကတော့ဒီဖင်လန်နိုင်ငံနီးပညာအရန်တိုးတက်တဲ့နိုင်ငံဖြစ်ပါတယ်ပညာရေးမှာဆိုလည်းအမြဲတမ်း 1-5 ထဲတော့အမြဲပါတဲ့သဘောရှိပါတယ်အဲ့တော့မြန်မာနိုင်ငံအနေနဲ့ဖင်လန်နိုင်ငံနေပြီးတော့နီးပညာနဲ့ပတ်သက်ပြီးတော့အများကြီးရရှိနိုင်မယ်လို့တော့ကျွန်တော်ယုံကြည်ပါတယ်